Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီ tuition တွေကနေကြိုဆိုပါရစေအခုကျွန်တော်မျှဝေပေးချင်တာကတော့ကျွန်တော် Gmail account ထဲမှာဖုန်းနံပါတ်ထည့်တဲ့နည်းလမ်းလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်ဒီနည်းလမ်းလေးရဲ့အားသာချက်ကတော့ကျွန်တော်တို့ရဲ့ Gmail account ကိုသူများတွေလွယ်လွယ်ကူကူနဲ့ hack မရအောင်ပေါ့နော်အဲဒါကြောင့်ဒီဖုန်းနံပါတ်ထည့်ထားလို့ရှိရင်တကယ်လို့ကိုယ့်ရဲ့ account ကိုတိလို့ရှိရင်သူတို့ login ဝင်တဲ့အခါမှာလဲဒီ security code တောင်းတာပေါ့နော်အဲ့ code ရမှသာလျှင်သူတို့ကဒီကျွန်တော်ရဲ့ Gmail account ကိုဝင်လို့ရမှာဖြစ်တယ်အဲဒါကြောင့်ကျွန်တော်ရဲ့ဒီ Gmail တဲ့ကိုအခုလို့မိမိဖုန်းထဲမှာအသုံးပြုနေတဲ့ဒီအမြဲတမ်းအသုံးပြုနေတဲ့ဖုန်းနံပါတ်ဆိုတော့ပို့ပြီးတော့အဆင်ပြေတာပေါ့နော်ကိုယ့်ရဲ့ဖုန်းထဲမှာအမြဲတမ်းအသုံးပြုနေတဲ့ဖုန်းကိုလက်ရှိကျွန်တော်ရဲ့ဖုန်းထဲမှာသုံးနေတဲ့ Gmail account ထဲမှာထည့်ထားမယ်ဆိုရင်တော့ဘယ်သူကမှကျွန်တော်ရဲ့ဒီ Gmail account ကို hack ယူလို့ရမှာမဟုတ်ပါဘူး Hello guys, this video I want to show you how to adapt phone number on Gmail. Okay, let's start it. You can subscribe, like and share. ဒါဆိုရင်ကျွန်တော်ရဲ့ဒီဖုန်းထဲမှာရှိတဲ့ Gmail ထဲကိုတစ်ချက်ဝင်လိုက်ပါGmail ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီညာဘက်တောင်းတာလေးမှာကျွန်တော်တို့ရဲ့ဒီ Gmail icon လေးပေါ့နော်အဲ့ Gmail icon လေးတွေကိုတစ်ချက်ဝင်လိုက်ပါဝင်ပြီးလို့ရှိရင်တော့ဒီအောက်မှာ Google account ဆိုတာကိုတွေ့မယ်အဲ့ Google account ကိုတစ်ချက်ဝင်လိုက်ပါဒီနေရာကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့ဒီ personal info ဆိုတာပါမယ်အဲ့ personal info ကိုတစ်ချက်နှိပ်ပါကျွန်တော်တို့ရဲ့ဒီအောက်မှာကျွန်တော်တို့ဘယ်ဟာကိုသွားမလဲဆိုတော့ဒီကောင်လေးပေါ့နော်ဒီဟာလေး phone adapt a recovery phone to hack your account security အဲ့ဒါလေးကိုကျွန်တော်တို့ဝင်ရမှာဖြစ်တယ်โอเคဒီနေရာလေးကိုရောက်ပြီဆိုရင်တော့ဒီမှာ adapt now ကိုတစ်ချက်နှိပ်ပါကျွန်တော်တို့ဒီလိုဖုန်းနံပါတ်ထည့်ထားတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီဖုန်းနံပါတ်ကပျောက်လို့မရပါဘူးဒီ single ကပျောက်လို့မရပါဘူးတကယ်လို့ဒီ single ကိုကျွန်တော်တို့ကမသုံးတော့ဘူးဆိုရင်တော့ဒီဖုန်းနံပါတ်ကို remove လုပ်ပြီးတော့နောက်ထပ်အသစ်သုံးမဲ့ဖုန်းနံပါတ်ကိုထပ်ပြီးတော့ထည့်ပါโอเคဒီနေရာကိုရောက်ပြီဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်ကိုထည့်ရပါမယ်โอเคကျွန်တော်တို့ဖုန်းနံပါတ်ထည့်ပြီးပြီဆိုရင်ဒီမှာ next ကိုဆက်နေပါ next ကိုဆက်နေပြီလို့ရှိရင်ကျွန်တော်တို့ကုတ်တောင်းရပါမယ်ကုတ်တောင်းမှုအတွက်ကျွန်တော်တို့ဒီမှာ get code ဆိုတာကိုတစ်ချက်နှိပ်ပါโอเคကျွန်တော်တို့ဒီနေရာမှာဒီပို့လာတဲ့ဒီကုတ်ကိုထည့်ရပါမယ်394933လုံးပေါ့နော်394933 sorryโอเคကျွန်တော်တို့ဒီမှာကုတ်ထည့်ပြီးပြီဆိုရင်ဒီအောက်မှာ verify ဆိုတာကိုဆက်နှိပ်ပါမယ်verify ကိုဆက်နှိပ်ပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီဖုန်းနံပါတ်ကကျွန်တော်ဒီ Gmail account ထဲမှာရောက်တော့ပြီပေါ့နော်ဒါဆိုရင်တော့ကျွန်တော်ရဲ့ဒီ Gmail account ကလုံခြုံတော့ပြီပေါ့နော်သူများတွေ hack လို့မရဘူးပေါ့နော်တကယ်လို့ hack ခင်ရင်လည်းခုနကကျွန်တော်ပြောသလိုပဲဒီ message ထဲကိုဒီလို code ပို့လာမယ်အဲ့ code ပို့မှသာလျှင်သုံးလို့ရမှာဖြစ်တယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ account ပြန်ထွက်လိုက်ပါမယ်
Okay.